စစ်အာဏာရှင်စနစ်ပြုတ်ချရေးနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်ပေါ်ပေါက်လာရေးအတွက်ဝါပြည်သွေးစည်းညွှန်ရေးပါတီနဲ့လက်တွဲညီညီလောက်ကန်ဆောင်ရွက်လို့ကြောင်းအမျိုးသားညီညွတ်ရေးအစိုးရကကန့်လန့်လိုက်ပါတယ်ဒီဇင်ဘာ20ရက်နေ့မှာကြာရောက်တဲ့ဝါပြည်သွေးစည်းညွှန်ရေးပါတီတည်ထောင်ခြင်း35နှစ်ပြည့်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကနေပေးပို့တဲ့တောင်းလွှာမှာဖော်ပြထားတာပါတောင်းလွှာမှာဒီကနေ့အချိန်ဟာစစ်အာဏာရှင်စနစ်ကြောင့်တနင်္ဂနွေလုံးဘေးဒုက္ခကြီးမားစေပြီးဖွံ့ဖြိုးမှုနောက်ကျစေမဲ့စစ်အာဏာရှင်စနစ်ပြုတ်ကျစေရေးတနင်္ဂနွေလုံးအတိုင်းအတာနဲ့တောင်ပေါ်မြေပြန့်နိုင်ငံသားတွေအားလုံးလက်တွဲညီညွတ်စွာနဲ့ခုခံတိုက်ပွဲဝင်နေတဲ့ကာလလို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်းဝါပြည်သွေးစည်းညွှန်ရေးပါတီရဲ့နိုင်ငံရေးရည်ရည်ချက်တွေကိုလေးစားအသိမှတ်ပြုတယ်လို့တောင်းလွှာမှာဖော်ပြပါရှိပါတယ်။စစ်ရေးနိုင်ငံရေးလိလသုံးသက်သူဦးတန်းစိုးနိုင်ကတော့ຫນွေဦးဒေါ်လာရေးနောက်တစ်ဆင့်တက်ဖို့အင်အားလိုအပ်နေချိန်မှာတကယ်လို့များဝါအဖွဲ့ကပါလာခဲ့ရင်စစ်အာဏာရှင်စနစ်ဖျက်သိမ်းရေးတိုက်ပွဲအရှိန်အဟုန်ဟာတိတာစွာတိုးတက်အောင်မြင်လာမယ်လို့သုံးသပ်ပါတယ်။ຫນွေဦးဒေါ်လာရေးရဲ့အရှိန်အဟုန်ကနေနောက်ထပ်တစ်ဆင့်တိုးဖို့ဆိုအင်အားလိုအပ်နေတဲ့အချိန်မှာတကယ်လို့ဝါအခွဲကပါလာလို့ရှိရင်ဆိုမှဒီမှာရှိနေတဲ့စိမ့်မဲ့တွေစစ်ကောင်စီဆန်ကြီးဆရာနာကျင်စိမ့်ဖြစ်ပြီးတိတ်ဝေးတဲ့အချိန်မှာတူးတက်အောင်မြင်ပြီးတော့အစဉ်အမြန်ကျွန်တော်တို့အောင်မွေးရနိုင်တဲ့အချိန်ရှိပါတယ်ဒီချိန်ကြီးတော့ NUG နေပြီးတော့ဒီကောင်ဆောင်ရွက်ဖို့ကန့်လန့်ကန့်လန့်ချက်ဟာတော်လိုင်းတစ်ဆင့်တူးတက်ဖို့အတွက်အလွန်ကောင်းမယ်ကြိုးစားလိုက်တဲ့ကန့်လန့်ချက်ဖြစ်တယ်လို့ကျွန်တော်တို့ယူဆပါတယ်ဝါပြည်သွေးစည်းညွှန်ရေးပါတီဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထဲမှာအင်အားအကြီးဆုံးနဲ့လက်နက်တပ်စစ်မှုအဆင့်တန်းအမြင့်ဆုံးအဖွဲ့အစည်းဖြစ်တယ်လို့ကိုပိုင်အုပ်ချုပ်ရေးကာကွယ်ရေးလုံခြုံရေးနဲ့တရားစီရင်ရေးဌာနတွေလည်းရှိနေတာပါဝါအဖွဲ့ဟာမြောက်ပိုင်းမဟာမိတ်တိုင်းရင်းသားလက်နက်ကိုင်တွေနဲ့စုဖွဲ့ထားတဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ရဲ့ခေါင်းဆောင်ဖြစ်တဲ့အတွက်တရုတ်ပြည်ရဲ့ကြောတောနောက်ခံမှုတွေလည်းရှိနေတာကြောင့်တော်လည်ရေးမှာကြားနေမှုဝါဒနဲ့ယက်တည်နေတာလို့နိုင်ငံရေးအခက်အခဲတွေကထောက်ပြကြပါတယ်စစ်အာဏာရှင်စနစ်ပြုတ်ကျရေးလက်နက်ကင်တော်လှန်ရေးတိုက်ပွဲတွေမှာမြောက်ပိုင်းမဟာမိတ်တိုင်းရင်းသားလက်နက်ကင်အဖွဲ့တွေကကချင်အဖွဲ့ KIO ကိုကန်အဖွဲ့ MNDAA တအောင်းအဖွဲ့ TNA တွေနဲ့ရခိုင်အဖွဲ့ AA တို့အင်တိုင်းအတိုင်းပါဝင်တိုက်ခိုက်နေကြတာပါတကယ်လို့များဝါပြည်သွေးစည်းညွှန်ရေးပါတီကနေဦးတော်လှန်ရေးမှာပေါင်းစည်းပါဝင်လာရင်ရှမ်းမြောက်ကညီတော်မဟာမိတ်၃ဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးရဲ့တိုက်ပွဲအခြေဟုံကလည်းအစမတန်တိုးတက်လာမယ်လို့ဦးသန်းစိုးနိုင်ကထောက်ပြပါတယ်ဝါအဖွဲ့ကတော့ရှမ်းမြောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးဗမလိုက်ရေးမူကိုကျင့်သုံးကဘယ်ဘက်ကမှပါဝင်မှာမဟုတ်ပဲအပြစ်ခတ်ရစဲရေးဆွေးနွေးညှိနှိုင်းကြဖို့နိုဝင်ဘာလ၁ရက်နေ့မှာတိုက်တွန်းထုတ်ပြန်ထားတာပါတန်လွင်တိုင်းအနေနဲ့အညူကြီးကာကွယ်ရေးဝန်ကြီးဌာနကနေစစ်အာဏာရှင်စနစ်ပြုတ်ကျရေးမှာလက်တွဲလှုပ်ဆောင်ဖို့ကန့်လန့်ချက်အပေါ်ဝါအဖွဲ့ရဲ့တဘောတာတရှိနိုင်ဖို့ပြောရေးဆိုခွင့်ရှိသူတန်ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်မရရှိခဲ့ပါဘူး